25ဆိုတော့ကျွန်တော်ကကျောင်းနဲ့ပတ်သက်ရင်အတွေ့အကြုံလုံးမရှိဘူးအရင်တော့ကျွန်တော်ဒီမရောက်ခင်မှာသင်တန်းတစ်ခုတက်ဖို့တယ်ဘယ်သင်တန်းလဲတော့ကျွန်တော်မပြောတော့ဘူးအဲ့ဒီသင်တန်းတက်ပြီးတော့ကျွန်တော်အဲ့သင်တန်းကိုပဲကျွန်တော်ဘာမှမသိသေးဘူးလို့ယုံကြည်လို့ကျွန်တော်အဲ့သင်တန်းကိုထပ်တက်မလို့ဒီကိုလာဖို့ကြိုးစားတာဒါပေမဲ့အဲ့အချိန်မှာအဲ့သင်တန်းမှာကျွန်တော်ဒီမိတ်ဆွေအပေါင်းအသင်းတော့ကျွန်တော်ရခဲ့တယ်ကျွန်တော်တို့ group ဖွဲ့တဲ့အထက်မှာကျွန်တော်သင်တန်းကြလာမယ်ဆိုတော့သင်တန်းသားတွေကလည်းညီကိုတွေကပါကျွန်တော်ကိုပြောတယ် HTJ ကိုသွားပါတဲ့အဲ့ဒီ HTJ ကိုသွားပါဆိုတာကလေသူကဆရာရဲ့တပည့်မဟုတ်အဲ့မဲ့ဆရာကို online ကနေကြီးညိုတယ်ကြီးညိုပြီးတော့ HTJ ကိုညွှန်တယ်ကျွန်တော်ဆရာကို online ကနေဆက်သွယ်တယ်ပြီးတော့ကျွန်တော်ဒီ event ဆင်ခွက်တီရောက်လာတယ်ပေါ့နော်အဲ့တော့ဒီမတိုင်ခင်မှာကျွန်တော်ကလွန်ခဲ့တဲ့တစ်နှစ်လောက်တည်းကတော့ကြောက်ဝိုင်းနဲ့ပတ်သက်ရင်ကျွန်တော်နည်းနည်းဟိုကြောက်ဝိုင်းနဲ့ကျွန်တော်ရောက်ဘူးလေဒါပေမဲ့လေ့လာရဆိုပေမဲ့ကြောက်သမားတွေကကြောက်ကြောင်းနားလေတယ်ဆိုရင်တော့မှသူများကိုအမျိုးမျိုးရှိနေတယ်ကျွန်တော်မစော်တာဘူးမတင်ပေးတတ်တာရှိမတင်ပေးချင်တာရှိအဲ့ HTJ မှာလုံးလုံးအဲ့လိုမဟုတ်ကျွန်တော်ရောက်တဲ့ဒီခဏပေါ့နော်တစ်လအတွင်းမှာပဲကျွန်တော်တို့ဘာဖြစ်လဲဆိုတော့အရင်အထက်ပိုသိလာအရင်အထက်ကိုပို့ပြီးတော့နားလေတာနောက်တစ်ခုအရင်သဘောကျတာကျွန်တော်ငယ် vibe လေးပြန်ရတင်ကျောင်းတွေပါလေသွားပြီးတော့ဒီမျိုးဆရာနဲ့တပည့်နဲ့သွားတဲ့ vibe မျိုးကျွန်တော်ရအရင်ပြောတယ်ကျွန်တော်အသက်40လောက်မှာဒီ vibe ပြန်ရတယ်အရင်ပြောတယ်ဟောဆရာကလည်းတကယ်တာသမီတွေလိုမျိုးသူဒါဆရာမြစ်တာနဲ့စေတနာနဲ့ရောင်မြန်ဟဲ့တယ်လို့မှယုံကြည်တယ်အဲ့ဒီအတွက်ကိုဆရာထင်းချုံအောင်နဲ့ဆရာမြစ်တာအောင်ပါဒီမောင်နှမတွေကိုကလည်းတယောက်နဲ့တယောက်ကိုကူညီဖို့အစင်သစ်ရှိတယ်လို့ကျွန်တော်ယုံကြည်တယ်အဲ့တော့ကျွန်တော်တင်နန်းတက်ပြီး2ရက်လောက်အကြာမှာကျွန်တော်တယောက်တည်းခင်းဝိုင်းပတ်တယ်ကြုံမျိုးနေကျွန်တော်ဒီဆိုင်ကိုယ်ရွယ်သွားလို့လည်းပါလဲဆိုတော့ဝမ်းတာပါချင်းချင်းပြောရင်ကျွန်တော်ဘာမှမသိဘူးလေဘူးမှလည်းမရှိဘူးတော့ကျွန်တော်ရှောက်သွားတာအဲ့ကနေစပြီးကျွန်တော်တို့ခင်းဝိုင်းသွားထိုင်တယ်မရှိလို့လည်းရင်းနှီးတယ်အဲ့ပတ်ချာတယ်မှာဆိုရင်ကျွန်တော်အခုဆိုတော်တော်လေးကျွန်တော်ရင်းနှီးနေပေါင်းသိနေလည်းရတယ်မရှိလို့လည်းကျွန်တော်အဓိကတင်နေတယ်သူချားဝယ်တဲ့ဟာလေးပါလေးဆိုတော့ဒါကြောင့်ဆိုတာပြအဲ့တော့ဘာပဲဖြစ်ဖြစ်ဆရာစေတနာတွေရောမေတ္တာတွေရောအရန်ကြီးမားတယ်နောက်တစ်ခါဟိုဒီအားလုံးကလည်းကျွန်တော်တို့အားလုံးကမောင်နှမတွေလိုမျိုးပဲဒီလိုချစ်ခင်နေတယ်ဆိုတော့ကျွန်တော်ယုံကြည်ပါတယ် HTJ ကတကယ်ပို့ပြီးအောင်မြင်လာပါပြီးတော့ကျွန်တော်မောင်နှမတွေလည်းခဏတစ်ဖြုတ်တွေးကြတာမဟုတ်ပဲနဲ့တဘွားလုံးကတယောက်နဲ့တယောက်ဂျင်းနဲ့ထည့်ထားပြီးတော့ကူညီကြမယ်ညှိနှင်းကြမယ်တယောက်နဲ့တယောက်လေးစားကြမယ်ချစ်ခင်ကြမယ်ကျေးဇူးတင်ပါတယ်